tu ga ai ga ni bi lo workshop ko taw mu lo da mae aku ga phone ne yai ni ya da da tangai chin tiao ko camera kai hai mu a taw khon le eh da tu thu lai ba wa le tui a chai no a lo a ကျွန်တော်ရဲ့ထုံးစံအတိုင်းကျွန်တော်ရဲ့ကားလေးอ่ะဆိုရင်တော့စီမရှိပါဘူးစီမရှိပါဘူးအဲစီသွားဖြစ်ရပါမယ်တော်လေးอ่ะဆက်နိုးသေးလို့ဒီဒါမင်းနဲ့မှာစီထည့်ပါမယ်ဒါမင်းနဲ့တကယ်ဒါမင်းနဲ့မှာစီမဖြစ်နေသေးတာဒါမင်းနဲ့စီမပြည့်ဘူးโอเคပြီးတော့တွေ့ပါလားစီသေးရတတ်နေလားဒီကားဒါအောင်ဒီစဲမို့လို့ဟဲ့ကဲဘောရာအင်တို့ပါမယ်ဘောရာရကျွန်တော်တိတ်မွေးပြရီခေါင်းလဲ10မိုင်ပါမယ်ဒီမှာသူကျွန်တော်ကအကူညီတောင်းတာကိုဗစ်ကူးမှလည်းကြောက်ရသေးဒီရဲ့တိုင်းပါဒါရီအောင်ထုံးရတာဆောင်းချက်ဒီနေ့ကဘလော့အရှိရေးရိုက်ဖို့အစီအစဉ်ရှိရပါတော့ဒါမဲ့တို့ရမလဲကျွန်တော်ကငပြင်းလုံနေရတဲ့မြိုက်ဖြစ်ဘူးကျွန်တော်ကတနည်းတနည်းဂိမ်းဆော်ရညနေတယ်ဒီခုမှသာဂိမ်းဆော်ဖို့အချိန်မရှိတော့လို့အဲဒါအခုကျူးကျူးလေးပါလေးဆိုင်းရိုက်ကြည့်မယ်ပေါ့နော်ဘလော့လေးကားကြောင်တော့ဘာပေါ့အဲ့လိုကျွန်တော်နားလဲတော့လေးအဲ့ဒါလေးရိုက်သွားဖို့ရှိရဲဘလော့တစ်ခုအနည်းဆုံး10မိနစ်15မိနစ်တော့ကြောင်ရိုက်ကြည့်မယ်ပုံမှန်ဆိုကျွန်တော်ရိုက်လို့ရှိရင် brother တို့အရင်တော့ကျွန်တော်အရင်နဲ့ကြည့်ရတယ်ဆိုသိမှာ4မိနစ်5မိနစ်လောက်ကျွန်တော်ပြောစရာမရှိတော့ဘာဒီနေ့ကကျွန်တော်အဲ့လိုကျွန်တော် workshop တောင်းရပေါ့အစားဆုံးပေါ့နော်အဲ့လိုမျိုးလေးအေးသူက workshop တောင်းနေပါပြီကျွန်တော် border ကို camera ပြီးကလိနေပါရဲ့သူခုချိန်ဒီချိန်လုံးနေပါရဲ့အေးအာကျွန်တော်တို့က camera ပဲဝယ်ထားမသုံးတတ်ဘူးအဲ့တော့ကျွန်တော်တို့ mic တွေတို့ဟို stand တို့ stabilizer တို့ဘာမှမရှိဘူးအဲ့အားလေးကောင်းတာလေးပြန်ဝယ်လို့ရမယ်ကျွန်တော်ပြောရပါအောင်အဲဒီလိုရလေးပါဟိုကချိန်လို့ဒီလားနဲ့ပဲချိန်ရမယ်50တင်ဒီခလုတ်တစ်ချက်အဲ့အပြင်ပုံနှိပ်ပြန်အစွဲထားမှာဖိထားမှာဒါ wipe ပြပါတယ်လို့လဲအပေါ်တင်ရမှာလဲတည်ရဲ့တည်ရဲ့ဖြစ်လားဖြစ်တယ်ကြောင်းလို့ရတယ်ဒီမှာကြောင်းဟုတ်ကဲ့ nice lose the record เนี่ย oh the record ครับดีครับครับทางนักก็เลิกๆเลยได้แล้วป่ะวะโอช็อกอ่ะอ๋อไกลยังไม่ช็อกทุบอ่ะมั้ยแกก็เลยอ่ะตื่นเนี่ยเลยอ่ะပြန်ရကြလားဟုတ်ကျွန်တော်ကားလေးဝင်ကြည့်လိုက်ဝင်နိုင်ပြည့်ပြီနော်အာThank you.
ကြောင်းเสร็จโชว์แล้วเต็มเลยใหญ่ได้นะครับเนี่ยนี่ขนาดเลยได้เดี๋ยวดิเดี๋ยวซะไม่ใช่ว่าจะไปเนี่ยยาได้แล้วโชว์ที่จะดีป่ะมีได้เอาคือกูกาวในที่จะเส้นไว้ชื่ออ่ะเนี่ยนะยาก็ใช้อยู่อ่ะซ้อมชื่ออ่ะยาอ่ะนี่นะครับอย่างงั้นเราจะเนี่ยก็จะว่าเฮียจริงๆอ่ะครับยาเจอตังค์เนี่ยครับ exit เนี่ยเราเนี่ยจะไว้ไว้ที่เดิมแล้วครับต่อใหม่ครับต่อให้ถูกครับตัดว่าอย่าว่ายาเห็นเนาะอ่ะเนี้ยเนี้ยหายอ่ะที่หายวะหายถ้ามันยาจะไหลล่ะยาอยู่ๆบ่ครับว่าลอยไปแค่แกอตวินแกจองยังต้องปะบาเลยพวกน่ะจองผ่องนี่เว้ยผมมันต้องขอน4กองกว่าครับนะจนเตรียมละเปลี่ยนม้าเนาะแล้วก็ขုံนี่ผุบทาดีขုံเนี่ยตะเก้เปลี่ยนมาจ่ายเนาะผุบม้าเนี่ยครับดีจนซิกอ่ะรีไพรซ์สิครับดิบัสโยสต็อปเว้ยแฮมเรดดิได้ใช่ดาแม้ซีเราไม่ရှိอูแท้มาเกจเลยตัดหาตัดหาตะเกยตั้งจะเอาหลุดออกไม่หลุดออกคาร์บอนอินทีเรียนะพี่เอาสตีไอน์เนี่ยเล่ถ่ายจนปลดออกปลดออกถ้าจนดีคาร์บอนอินทีเรียแล้วจนอะยังก้าเลยอ่ะสิอ่ะถ้าอะยังก้าแล้วจนไต่ถ่ายแล้วตีเลยตีไม่ทันเลยอ่ะทีนี้จนส่องถ่ายเนี่ยดิจนถ้าตื่นกันมาตรอญิบันนี่เปลี่ยนโลออกมั้ยเนาะโหเปลี่ยนไม่ရှိขยี้ไปถอดเลยอ่ะถ้า350 Z ดีกว่าคือว่าสกายไลน์ฟูโดนี่อ่ะที่มาฟูโดนี่ဆိုอ่ะอย่างน้อยก็ไม่ရှိอ่ะรุ่นหน้าไปอ่ะตึกต่อไม่ရှိหรอกอ่ะจนอกูเนี่ยกาแท้ขึ้นอย่างโหดูยากาสิขึ้นใหญ่เลยอ๋อถ้ามันไม่ရှိอ่ะแท้อ่ะတော့ကားလေးပါတော့က G35 လေးရယ်အဲတတိပြအပြင်ကားကြီးပြအောင်ပါဗျာအပြင်ကားကြီးတော့မေ့နေတာဒါလဲကျွန်တော်လူပဲရောက်နေအကြပြီဒီကားလေးလဲတော်တော်မိုက်တယ်ဗျာ GTR White Kit လားမသိဘူးကျွန်တော် Body Kit တွေတော့သိချာမသိဘူးဗျာသိချာရိုက်ပေးပါဆိုတော့အတွင်းကန်းကအများကားဆိုတော့ကျွန်တော်အားလဲနာရဗျာသိချာမရဘူးဘောနဲ့ဒီပါရတဲ့ကာဗွန်နဲ့မီးလုံးတွေလည်းဟိုဖိုင်းရင်လဲထားဗျာဒီကားဆိုဒါဒီကောင်လေးနဲ့34လေးပဲဒီကိုရီကစ်နဲ့ဒီမှာဒီဇင်းမဲရှိရတာမသိဘူးတော်တော်လှရဗျာကျွန်တော်ဆိုပြန်ကားလေးအဖြူလေးနေနေရှင်ကြိုက်ရကျွန်တော်ကဒါဟိုထရစ်ဆန်နဲ့လို့ပြရမလားအဲ့လိုဥကြောင်းကြောင်းရောင်းနေရှောက်ထားတယ်အများရဲ့ဖြူလေးမဲလေးတော်တော်တန့်တယ်လို့ထင်ရဒါတော့ကျွန်တော်ရဲ့ကာပါဆယ်ဖီယိုအခုတော့ဦးကြည်စံနဲ့တော့မသိဘူးskyline ပါဒီမှာ skyline gds ဒီလေးကြီးကတော်တော်မိုက်တယ်အတ33ကမပြောတော့ဘူးကအတ33ကြီးကကွင်းထဲမှာ drift ဆိုတော့ဆဲကြတယ်ဆင်းရဟော inaugural လဲလုပ်ထားဟိုမှာ gdn အလံလေးနဲ့
ဒါလည်းမှန်ညွဲပဲထင်တယ်ကျွန်တော်စိတ်ထဲမှာသုံးရတော့ဘိန်းနဲ့ဘော်ဒီနဲ့ဖစ်မန်ယူထားကျွန်တော်လည်းအဲ့လိုလောရမယ်နောက်ကမှကျွန်တော်ခီးထွက်ဖို့စိတ်ကူးရှိလို့ဗျကျွန်တော်ကားတိတ်မနေရင်โอเคအဲ့တော့ကျွန်တော်ဆရာပြောကြည့်โอเคဒီနေ့ဝါရှော့ပါဒီလောက်ပဲကြည့်ရမယ်ကျွန်တော်ကားမပြီးသေးဘူးဆိုတော့ကားပြည့်နေကြအောင်နောက်တစ်ခါပြန်လာပါဗျာ။အဲကြောင့်ပါထက်ရိုက်ပြီးတော့ကျွန်တော်ဒီချာလေးနောက်တစ်ခုထက်တယ်ပဲ။ဟုတ်ကဲ့ပါပြီဆက်။အလုံးမဲ့ကျွန်တော် YouTube ကအခုမှစလုပ်တာဆိုတော့ကျွန်တော်တန်းတန်းနေမြဆုံဆုံလေးနဲ့ကြကြားလေးဖြစ်အောင်ရိုက်ပေးပါမယ်။ကျွန်တော်အခုလောဆယ်တော့ TikTok နဲ့ Instagram မှာကျွန်တော်ဗီဒီယိုတွေဓာတ်ပုံတွေအများကြီးတင်ထားရှိပါတယ်။ကျွန်တော်ရဲ့ Facebook page မှာလည်းအရင်တော့ဗီဒီယိုတွေရှိရဗျာ။ကျွန်တော်အခုစပြီးတော့ Facebook Instagram TikTok အကုန်လုံးမှာကျွန်တော်ဗီဒီယိုတွေတင်ထားပေးပါမယ်။ Like and Subscribe လုပ်ပေးပါအောင်။ကျေးဇူးတင်ပါတယ်။